ဆရာတော့ဆရာမောင်မောင်ပေါ့နော်ဒီဘက်ထဲကူပေါ့နော်ဒီနေ့မှာပဲမြင်ရတယ်ဒီနေ့မှာပဲတွေ့တဲ့ခံချက်ကြားရတယ်ပေါ့နော်ဘာလို့လဲဆရာညနေစစ်တွားတာပေါ့နော်ဒီမှာဆရာရှိပြီးသားဆရာမောင်တာပေါ့နော်ဒါဆက်နေပြီးတော့ခံတော့ခံရှိတယ်ဒါကတော့ပေါ့လေခံတော့ခံရှိတယ်ဒီဝင်ကြီးလေးတာပေါ့နော်မြေအစမအင်းနဲ့တွေ့မှာမြဲတယ်ဆယ်နှစ်လောက်ဆောက်သွားပြီပါလေเนาะဟောတဲ့ဟိုသူကတော့ခင်ဗျတရားဆွေးနေတယ်ဟာဘာလို့လဲအဲ့ဒါဆရာကသူ့တမိကိုပြောပါပိုင်းရဆိုတော့ကိုယ်နဲ့ညီတွေ့ပြီးတော့ကိုယ်နဲ့တွေ့ပြီးတော့ပြောတာလားဟုတ်ပါလေဆရာကခင်ဗျကသူ့တမိကိုဖာတယ်မရတယ်ဆိုဟုတ်ဘူးဟုတ်ဘူးဟုတ်ဘူးကျွန်တော်ရှင်းပြပေးလိုက်တော့เนาะဟုတ်ဘူးကျွန်တော်စာတင်တယ်စာတင်တာအခါမှာတော်တော့ခမဆူရတယ်တို့ကြောင့်မလို့ဆူရတယ်ဩဟောလာသွားစာပင်လာစာပင်လေအဲသူ့စာပင်အင်းချစ်လဲစကားချစ်လဲစကားဆိုတော့အားလုံးကနားလည်မှာပေါ့နော်အဲ့တော့ဘယ်ရောက်လာဆရာရှိခွင့်နော်ဩဟောတော့ဒီမှာဆရာနဲ့ဆရာမတို့ကျွန်တော်တို့တီးပီးသားဖြစ်တော်လဲပဲပို့ပြီးမှကျွန်တော်တို့ကဲတော့မတီးတဲ့လူတွေကိုတင်ပြဖို့အတွက်လာရောက်ကြတာပဲဆိုတော့ကျွန်တော်ယုံကြည်တာဖြစ်ပါတယ်မတီးလို့လာဒီမှာလာတင်တာမဟုတ်တီးတဲ့အရာကိုထက်တော့ပြီးမှကိုယ့်ရဲ့ငွေသားတွေကိုဝင်ကားဖို့အတွက်လာရောက်ကြတယ်ဆိုတော့ပဲကျွန်တော်ယုံကြည်တာဖြစ်ပါတယ်အားလုံးဆရာကြီးတွေလည်းကျွန်တော်မြင်တာဖြစ်ပါတယ်ကျွန်တော်တို့လို့ဆရာအစေခံတာပါတကိဆရာတို့ကဆရာတို့နေရာမှာဆိုတကိဆရာကြီးတွေဖြစ်တယ်ဆိုတော့ကျွန်တော်ယုံကြည်တာဖြစ်ပါတယ်လို့ကျွန်တော်ဒီနေ့စာမျက်နှာဒီ37နှစ်ကိုဒီမှာတော့အခန့်တကိုဘလို့တင်ပေးရမှာလဲဆိုတော့ကျွန်တော်တို့ကမသိဘူးလေမပူပါနဲ့ဘလို့တင်ရမယ်ဆိုတဲ့မှာမင်းပြားဆရာလမ်းညာဆိုတာရှိတယ်ဆရာဆရာမတို့ဒီစာအုပ်ကိုဘလို့တင်ပေးရမှာလဲအခန့်တကိုဆိုတာဒီမှာရေးပေးတာဘလို့တင်ပေးရမှာအခန့်တကိုမရောက်သေးဘူးနော်အခန့်တတင်ခန့်ဆိုတော့ဘလို့တင်ပေးရမှာလဲဆိုတော့ဒီမှာကောင်းကောင်းလမ်းညာပြီးသားဖြစ်ပါတယ်ဒီ PPI ကဒါကြောင့်ကတော့ဒီစာတော့တင်ပြီးပြီတင်တဲ့တင်ပြီးပဲနောက်ထပ်တင်တဲ့ပြဖို့မတိတဲ့လူတွေရှိတယ်လေဒီတင်တရားရဲ့လို့မဟုတ်ဘူးနေတင်တဲ့မပြခင်ပါကြိုတင်ယုံမှာကိုယ်ပဲမှတင်တဲ့ပေးလေရှိတယ်ဒီမှာနေတင်တဲ့ပေးရမှာဖြစ်ပါတယ်နော်ဘာမှစိုးရင်ဆရာမယုံအားငယ်ဆရာလည်းမလို့ဘူးဆိုတော့ဒီဆရာလက်ညွန်နေတဲ့ဘယ်လိုတင်ပေးရမလဲဆိုတော့ကျွန်တော်အနေနဲ့မပြောပြတော့ဘူးအိမ်မှာပြန်ဖတ်ကြပါဒီတော့အဲ့ဒါကြောင့်မလို့အခန်းကြီး7ကိုကျွန်တော်တွားမှာဖြစ်တယ်တင်ခန်းစာပဲကျွန်တော်တွားမှာဖြစ်တယ်ဒီစိလေးကငါတို့ဘယ်လိုသင်ရမလဲဆိုတော့ဒီစာမျက်နှာစိနစ်ကိုကျွန်တော်ပြောရမှာတော့ပြီးသွားပြီ။ဘုန်းတော်ငါမဒီနည်းနည်းတော့နည်းနည်းသိစိ
တော့ရှင်တာတိစစ်မဟုတ်ဘူးနှင်းနှင်းလေးပါကျွန်တော်ဒီမှာကျွန်တော်ရဲ့အကြောင်းဒီအပေါ်မှာနှင်းနှင်းဒီစာချောင်းအမေနဲ့ရေးထားတာပေါ့နော်ဒီတင်ဖတ်စာရဲ့ညုံမှန်းနဲ့ရလိုက်ပါအတွက်ဒီအခန်းကြီးတိကိုအချင်းချုပ်လိုက်တာအခန်းကြီးတိရဘီကရွှေချပါလို့ဆိုလို့ရှင်တော့တပေးတော်မွေးထုတ်သူလမ်းဒီ၎င်းတို့ရဲ့အတ္တတာကိုယေသခင်ယေရှုကမိတော့ပြောင်းလဲစေခဲ့တယ်ဟောတော့၎င်းတို့အကြောင်းကိုငါသက်တည်ခံကြလိမ့်မယ်အဲ့ဒါအဓိကပဲနေနေဆရာဆရာမတို့အတ္တတာကိုယေရှုခရစ်ကဘယ်လိုပြောင်းလဲစေတယ်လဲဆိုတာကိုသက်တည်ခံဖို့အတွက်ဒီအခန်းပေးကတော့ဥစားပြရပါတော့ဒီအတွက်ပါပဲသက်တည်ခံဆိုခဲ့တော့အိမ်ဝင်ကလေးအတွက်ပဲအဲ့တော့ဒီမှာအရာစီကြောင့်လာကတော့မဟုတ်ဘူးယေရှုနာမနဲ့ကတော့ကာကြည့်နေတို့ရပြလို့ဆိုတော့ဒတ်ဆွမ်းနေတယ်။ဒီနေ့တရားခတ်တဲ့ဟိုဒတ်ဆွမ်းနေတယ်။ဘုရားစီတဲ့ကတော့ဒီနေ့ကျေးဇူးတော်ရှိပါတယ်။ဒီကနေ့ရှိတော်ဆွမ်းပါ။ဘုရားကိုယ်ကနေရှိတယ်။ဒီလိုမျိုးနေမှာဘုရားစီတဲ့ကတော့ဒါချက်ပါတယ်။တိုင်းရောက်ပါလို့ဘုရားကိုယ်ကနေချမ်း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 ပါလို့ဘုရားကိုယ
Thank you.
Ya, kalau sama tahu lah kan, jangan ada lagi.